ID ဘိုင်ပုံ YouTube channel လေးနဲ့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ရှင်းပြပေးမယ့်အကြောင်းအရာတွေတော့ PowerPoint အသုံးပြုနည်း Tutorial-7 နဲ့ကျွန်တော်ဆက်ပြီးတော့ရှင်းပြသွားပေးမှာဖြစ်ပါတယ် Tutorial 1 2 3 4 5 6ပြီးသွားပြီပါနော်အဲ့ထဲမှာပြီးသွားတာက File ပြီးသွားပြီ Home ပြီးသွားပြီ Insert ပြီးသွားပြီပြီးတော့ဒီနေ့ဆိုလို့ရှိရင်ဒီနေ့ design ပေါ့ဒီနေ့ design ကိုရှင်းပြမယ် design က design ထဲမှာတော့အထူးတွေသိမရှိဘူး design ကဒီ slide design တွေပေါ့နော် slide design တွေဒီမိမိရ slide တွေ design တွေလောက်တာတွေပေါ့နော်ဥပမာဒီမှာဆိုကြည့်လိုက် slide တွေဟိုဒီ slide ကိုဒီ design နဲ့ထားခြင်းသလားဒီ design နဲ့ထားခြင်းသလားဒီ design နဲ့ထားခြင်းသလားပေါ့နော်ဒါကတော့ slide အကြမ်းမြင့် design တွေပေါ့ design တွေမိမိအဆင်ပြေတဲ့ design ကိုထားခြင်းလုပ်လို့ရတယ်ဒီအောက်မှာလည်းဒီထဲမှာလည်း slide design တွေအများကြီးရှိသေးတယ်အစားဆုံး slide ကိုယူထားတဲ့ဟာဆိုလို့ရှိရင်ဒီမှာပေါ့နော်ပထမဆုံးစောပိုင်းတော့ယူထားတဲ့ slide မျိုး slide ဆိုရင်ဒီ slide လေးပါနော်ဒါဆိုလို့ရှိရင်စောပိုင်းတော့ရေးတဲ့ slide လေးပါအဲ့လိုမှမဟုတ်ကိုက slide တွေကြိုက်တာချမ်းနေတာလာရွေးချင်တယ်ဆိုရင်ဒီထဲမှာချမ်းနေတာရွေးလိုက်မယ်ဒါလေးဒီထက်ဒီလိုလေးပြထားလေးမှာအဆင်မပြေသေးဘူးဆိုလို့ရှိရင်ကိုကဒီမှာ outside များလေးကိုနှိပ်လိုက်အောင်မယ်နှိပ်လိုက်မယ်လိုက်ပြီးဆိုဒီမှာ slide တွေပေါ်လာလိမ့်မယ် slide တွေကိုကိုကြိုက်နေတဲ့လို့ချက်ပြရတယ်ဒါတော့ slide ပေါ့လေဒီ design ထဲမှာတော့အထူးတွေပြောသေးရမရှိဘူးအထူးတွေအများကြီးသိမရှိဘူးမိမိကြိုက်နေတဲ့ slide တွေကိုရွေးချယ်ပြီးတော့ကိုကလည်း presentation PowerPoint presentation တွေလုပ်တဲ့အခါမှာပြင်ဆင်မယ်ပြင်ပြီးဒီကတော့ color ပေါ့ဒီဒါကတော့ color တွေရွေးတာပါနော်မိမိ slide က color ဘယ်လိုရောက်နေလို့ခြင်းတလဲဒါလေးကို color တွေရွေးချယ်တဲ့ဟာပေါ့နော် color တွေရွေးချယ်တဲ့ဟာcolor တွေဒါရွေးချယ်တာပါနော် color တွေတယောက်ကတော့ font ပေါ့ကိုဒီစာသားတွေ font size တွေပြောင်းတာစာသားတွေ font size တွေပြောင်းတာဒီကတော့ effect ပါ effect တွေပါလဲဒါပါပဲနော်ဒါပဲပြီးပြီဆိုလို့ရှိရင်တော့ဒါစောပိုင်းတော့တစ်ခါရှင်းပြကြတာ background style မှာ background style ကလည်းဒီတစ်ခါပြောဦးတယ်ဒီတစ်ခါရှင်းပြဦးတယ်ပေါ့နော်ရှင်းပြဦးတဲ့ထဲမှာလည်းအသေးတော့မထူးဘူးပေါ့နော်အဲ့ဒါမှဒီမှာအရင်ပထမဆုံး slide တွေတော့လည်းရှင်းပြဦးတယ်ဒါကြောင့်ဒီ design ထဲမှာတော့အထူးဒီဘာမှသိမရှိဘူး design ထဲမှာလုံးဝသိထားဖို့ကတော့ဒီ slide တွေကိုက slide design တွေဘယ်လိုရွေးချယ်မလဲဆိုတာလေးပဲเนาะ slide design တွေကိုကြိုက်နေတဲ့သူရွေးချယ်မယ်ရွေးချယ်ပြီးတော့ကိုယ့်ရဲ့ slide တွေကို presentation တွေကိုလှလှလေးကောင်းကောင်းလေးပြင်မယ်ပေါ့ဒီ design တွေကနေမှာဟုတ်ပြီအဲ့လိုပြီးပြီဆိုလို့အဲ့လိုပြီးပြီဆိုရင်ဒါဆိုလို့ရှိရင် design ကပြီးသွားပြီပေါ့နော် design ပြီးသွားပြီဆိုရင်တော့ခုတော့ကြည့်လိုက်မယ် transition ပေါ့ transition ဆိုတာဘာကိုပြောလဲဆိုရင်သူက slide တစ်ခုနဲ့တစ်ခုရဲ့အကူပြောင်းကိုပြောတာပေါ့အကူပြောင်းရဲ့ဟို movement လေးတွေပေါ့နော် movement လေးတွေဘယ်လိုလှုပ်ရှားပြီးတော့ကူပြောင်းသွားတယ်လေအလားပလေးတွေပေါ့နော်အဓိကတော့အလားပလေးတွေဒီနေ့ပြကြမယ်ဒီမှာဟောဒီမှာဒီလိုလေးပေါ့နော်အကူပြောင်းလေးတွေအေးဆိုလို့ရှိရင်ကိုစင်ပြေသလိုလေးတွေထည့်လို့ရတယ်ကိုစင်ပြေတဲ့ slide လေးတွေကိုဒီလိုလေးတွေမှတ်ထားမယ်အစင်ပြေသလိုလေးတွေထည့်မယ်ကိုကြိုက်နေတဲ့ဒါလေးတွေရွေးချယ်ပြီးတော့ထည့်မယ်ဒီအောက်မှာလည်း upside down outside များထဲမှာလည်းဒီမှာအဆင်ပြေတာလေးတွေရှိတယ်အဲ့ဒါလေးတွေကိုကိုယ့်ရဲ့ slide တွေကိုတစ်ခုချင်းရွေးမယ်ဒီ slide ကိုကိုကြိုက်နေတဲ့ဒါလေးတွေပေါ့နော်ဒီလိုလေးကြိုက်နေတဲ့ဒီလိုလေးနှိပ်လိုက်အောင်တစ်ချက်နှိပ်ပြီးဆိုတာဆိုပြီးပြီနောက်တစ်ခုလည်းဒီလိုလက်သွားမယ်အဆင်ပြေသလိုလေးတွေလုပ်မယ်အဆင်ပြေတာလေးဒါဆိုလို့ရှိရင် slide အားလုံးပြီးသွားပြီပေါ့ခုနကတော့ဒီ transition လုပ်ထားတဲ့ဟာလေးတွေကိုပြန်ပြီးတော့ review ပြန်ကြည့်မယ်ဆိုလို့ရှိရင်ဒီမှာ review ဒီဥစ္စာလည်းကြည့်လို့ရနော်ဒီ
ဒီဘက် down က review ဆိုတာလေးကိုကြည့်လို့ရတယ်ဒီလိုလေးလာမှာပေါ့နော်ဒီလိုလေးလာမှာဒီဥစ္စာလေးဒီလိုပဲ review ပြန်ကြည့်လို့ရတယ်ကိုယ်ဘာရွေးထားလဲအကုန်လုံးပြီးသွားပြီဆိုတော့ presentation ပုံစံလေးတွားကြည့်လိုက်မယ်နော် presentation လုပ်တဲ့အခါမှာကိုကဒီမှာ slide show နဲ့ပြရမယ်ဒီအောက်က slide show ဆိုတဲ့ ကွန်ပျူတာပုံလေးကိုနှိပ်လိုက်အောင်ပဲနှိပ်လိုက်ပြီဆိုရင်ဒီမှာပထမဆုံးလာလိမ့်မယ်လာပြီးဆိုရင် under တစ်ချက်သိခေါက်လိုက်တာ ਨੇ သူကလည်းဖြည်းဖြည်းချင်းပြောင်းသွားလိမ့်မယ်ပေါ့နော်ဒီလိုလေးတွေကိုကိုက presentation တွေကိုကိုပြောမယ်ဖတ်မယ်ပြီးပြီဆိုရင်တစ်ချက်ချင်းနှိပ်အောင်ပါပေါ့နော်တစ်ချက်ချင်းနှိပ်အောင်ပဲကိုဒီ slide ပြီးပြီဆိုလို့ရှိရင်တော့ကိုက under တစ်ချက်နှိပ်လိုက်အောင်ပေါ့နော်ဒီ slide တစ်ခုပြောင်းနေတဲ့ဆိုရင် under တစ်ချက်နှိပ် slide တစ်ခုပြောင်းနေတဲ့ဆိုရင် under တစ်ချက်နှိပ်ဟုတ်ပြီဒီလိုလေးတွေပါနော်ဒါဆိုရင်ပြီးသွားပြီဆိုလို့ရှိရင်တော့ click တစ်ချက်နှိပ်လိုက်အောင်ပဲဒါဆိုရင်ငကိုမူလ slide ကိုငကိုမူလ slide တွေကိုပြန်ရောက်သွားလိမ့်မယ်ဒါကtransition မှာ transition နဲ့ဘာချက်နေလဲဆိုရင်effects option ရွေးချယ်လို့ရတဲ့ဟာလေးပေါ့ဒါလေးတော့သိမတူဘူးဟိုအဆင်ပြေတဲ့ဟာနဲ့ရွေးမယ်အဆင်ပြေတဲ့ဟာလေးတွေရွေးမယ်ဒီချက်မှာလည်းအများကြီးပါနော်အများကြီးပါတယ် from right ညာဘက်ကနေလာတဲ့ဟာဟောဒီမှာ from top အထက်ကနေလာတဲ့ဟာ from top right ဆိုတာက top right အထက်ညာဘက်တောင်းကနေလာတဲ့ဟာအမျိုးမျိုးတော့ဒီထဲမှာလည်းရွေးလို့ရတယ်ပြီးပြီဆိုရင်နောက်တစ်ခါဘာရှိလေးတဲ့ဆိုလို့ရှိရင် transition မှာဒီဘက်ကဒီဘက်ကွက်လေးတွေက timing ဆိုတဲ့ကွက်ကလေးတွေက sound အတန်လေးတွေထည့်လို့ရတယ်အတန်လေးတွေဟောဒီထဲမှာအတန်လေးတွေပါတယ်နော်arrow ဟုတ်ပြီတစ်ခုချင်းထည့်ကြည့်မယ်နော်တစ်ခုချင်းထည့်ကြည့်မယ် sound ပထမဆုံး sound လေးတွေထည့်ကြည့်မယ်တစ်ခုချင်းလိုက်ထည့်ကြည့်မယ်နမူနာအနေနဲ့ဟောပြီးသွားပြီပြီးတော့နောက်တစ်ခုနောက်တစ်ခုဟုတ်ပြီနောက်တစ်ခုလိုလေးတွေစမ်းအသုံးပြုကြည့်အောင်ပါနော်စမ်းအသုံးပြုကြည့်မှာပဲကိုကမှတ်မိမှာအဲ့လိုမှမဟုတ်ဘူးဆိုရင်တော့ကြည့်နေတဲ့ခိုင်မှာပဲကိုကရတယ်လို့ထင်ရနိုင်မယ်ပြီးပြီဆိုလို့ရှိရင်အသုံးမပြုတတ်ဘူးပေါ့နော်အမြဲလက်တွေ့အသုံးပြုကြည့်မယ်လက်တွေ့တစ်ခါတည်းအသုံးပြုမှာပဲဒါတွေကအသုံးပြုတတ်တာကျွမ်းကျင်တာပေါ့နော်သင်တဲ့လူကလည်းဒီຢာတွေကိုသင်ပေးလိုက်တယ်ဒါမှမဟုတ်သူတို့ကတော့သိအောင်လောက်ပဲသင်ပေးလို့ရမှာကျွမ်းကျင်ဖို့ကတော့ကိုဘာသာကိုလေ့ကျင့်သင်ဖို့ပဲလိုရတယ်။ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒါဆိုအတန်ပြီးသွားပြီပေါ့အတန်ပြီးသွားပြီအတန်ပြီးသွားပြီဆိုလို့ရဒီမှာ during 2.50ဒါကတော့ကြာချိန်မိနစ်ကလေးတွေပေါ့ဒီ slide ကိုဘယ်လောက်ကြာလဲဘယ်လောက်ကြာချင်လဲဒါလေးတွေပေါ့နော်အကုန်လုံးပြီးပြီဆိုရင်ကိုလုပ်ချင်တယ်ဆိုလို့ရှိရင်တော့ apply to all ပေါ့ကိုကြာချင်တယ်လောက်ဒီ slide လေးကိုဟိုနိုင်လေးပေးအချိန်လေးတွေသတ်မှတ်ပြီးတော့ပေးလိုက်မယ်ပြီးပြီဆိုလို့ရှိရင်တော့ on mouse click ဆိုတော့ခုနကတော့တစ်ခုချင်း select presentation လုပ်တဲ့အခါမှာကိုက click ချက်နေလိုက်လို့ရှိရင် slide တစ်ခုပြောင်းတယ် click တစ်ချက်နေရင် slide တစ်ခုပြောင်းတယ်အဲ့ဒါလိုသဘောမျိုးပါ under တစ်ချက်နေရင် slide တစ်ခုပြောင်းတယ်အဲ့ဒါကိုဒီဥစ္စာကိုအဲ့လိုလုပ်ချင်တဲ့ဆိုရင်အပေါ်ကမြားလေး on mouse click ဆိုခေါ်တာပေါ့နော်ဟိုအဲ့လိုမှမဟုတ်ဘူးကိုက click တွေပဲမနှိပ်ချင်သူကလည်း auto ပဲပြချင်တယ်ဒီထက်မှလည်းအတန်းခွန်နဲ့သွန်းထားပြီးသားအကုန်လုံးပြီးသားပေါ့လေအဲ့လိုလုပ်ချင်တဲ့ဆိုရင်ဒီမှာ after ဆိုတာက slide တစ်ခုရဲ့ဟိုကြာချိန်ပေါ့နော်ကြာချိန်ဒါလေးကိုဒီလို slide ပေးထားတာနဲ့သူ auto သွားလိုက်မယ်ကိုသတ်မှတ်ထားတဲ့အတိုင်း auto သွားလိုက်မယ်ပေါ့နော်ပုံမှန်အဖြစ်တော့ဒါမျိုးကလောက်တာကအချိန်နဲ့လောက်တာကတော်တော်ကိုရှားတယ်ဒီတိုင်းမပြောဘဲနဲ့ကိုယ့်အနကိုလောက်တဲ့ကိုယ့်အနကိုဘယ်လိုပြောမလဲ presentation ဘယ်လိုပုံစံမျိုးလုံးမှာပဲဒါမျိုးသုံးတာပါဒါပေမဲ့ဒါကတော့အသုံးပြုရနေပါတယ် presentation PowerPoint ဆိုတဲ့သဘောမျိုးကကိုယ့်အနကိုဒီ PowerPoint နဲ့ဖန်တီးတယ်ပြီးတော့ shift ထွက်ပြီးတော့ meeting တွေပါလုပ်တယ်ပြောတယ်ပေါ့နော်ဒီတဲ့ကြောင့်ကိုကဘယ်လောက်ကြာမယ်မကြာဘူးဆိုတာအတိအကျပြောလို့မရဘူးအခုဒီတဲ့ကြောင့်ဒီ after time ဆိုတာလေးကအသုံးပြုရတော့နေတယ်ဒါပေမဲ့ကိုကအသုံးပြုချင်တယ်ဆိုရင်ဒီထဲမှာ time limit ကလေးတွေအချိန်လေးတွေ
တော့ရေးမယ်ပေါ့နော်အဲ့လိုပြီးပါဆိုတော့အကုန်လုံး apply ဆိုတာလေးကိုနှိပ်လိုက်ဆိုလို့ရှိရင် slide အားလုံးပြည့်ညီတယ် apply ဖြစ်သွားလိမ့်မယ်ဟုတ်ပြီဒါကတော့ဒီ sound ထဲနေchain ထဲနေပေါ့နော်ဒါလေးတွေကဖြစ်ပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်တော့ဒီ transition တွေကလည်းပြီးသွားပြီဒီနေ့ design ပြီးသွားပြီ transition ပြီးသွားပြီအဲ့ဒါဆိုလို့ရှိရင်စမ်းကြည့်မယ်အတန်လေးတွေဘယ်လိုလာလဲဆိုရင်အဲ့တော့က design လုပ်ထားတဲ့ transition နဲ့အတန်လေးတွေပါတယ်ဒီလေးတစ်ချက်နှိပ်မယ်ပြောင်းသွားပြီအတန်လေးတွေပါနော်ကိုကဒီတန်လေးကြိုက်ပြီးတော့တခြားတန်ထည့်နေတယ်ဆိုလို့ရှိရင်လည်းကိုကွန်ပျူတာထဲနေရှာဖို့ကွန်ပျူတာထဲမှာထည့်ပြီးဒီကနေဝင်ထည့်လိုက်လို့အဲ့တော့ sound ဆိုတဲ့ကနေသွားပြီးတော့ရှာပြီးတော့ထည့်လို့ရတယ်ဒါကတော့ဒီနေ့ဒီ design ရဲ့ transition ရဲ့ပေါ့ရွေးချယ်တဲ့နည်းတွေပေါ့လीနော်ဒီဥစ္စာလေးတွေလည်းအရင်ကအသုံးဝင်တယ် transition လေးကတော့သုံးဝင်တယ်ဟိုဒါလေးတွေတခုချင်းကြိုက်တယ်လို့လေးပေါ့နော်ကိုစိတ်ကြိုက်ရပြီဆိုလို့ရှိရင်ဒီတိုင်းထားလိုက်ပေါ့ကိုပြန်ကြည့်ချင်တယ်ဆိုလို့ရှိရင်ကိုဒီဟာလေးရွေးချယ်ထားတယ်ရွေးချယ်ပြီးဆိုလို့ရှိရင်ဘယ်လိုလဲပုံစံမျိုးလေးလဲသိချင်တယ်ဆိုရင်ဒီဘက်က review နေလိုက်ဒီကောင်လေးရှယ်ထားလားဒီကောင်လေးရှယ်ထားပြန်ပြီးတော့ကြည့်ချင်တယ်ဆိုရင် review ကိုနှိပ်လိုက်ဒါမျိုးလေးတွေပါနော်အပိဒါကတော့ဒီနေ့ကတော့ design ရဲ့ transition ရဲ့အသုံးပြုပုံလေးတွေပေါ့နော်နောက်တစ်ခုဒီ animation ပေါ့ animation လေးတကဆက်ပြီးတော့ရှင်းပြသွားလိုက်ချင်တယ် animation ကတော့animation လည်းသိမထူဘူးပေါ့နော် animation ကလည်းဒီလိုလှုပ်ရှားတဲ့ပုံစံလေးတွေပေါ့နော်လှုပ်ရှားတဲ့ပုံစံလေးတွေအသုံးပြုပုံလေးတွေဒီပုံလေးတွေကိုရွေးချယ်ပြီးတော့ဥပမာဒီမှာဆိုရင် flying in ဆိုအထက်ကိုပြန်သွားတဲ့ပုံစံလေးတွေပေါ့ဒီပုံစံလေးတွေနှိပ်ကြည့်လိုက်လို့ရှိရင်သိပါတယ်ပြီးပြီဆိုရင်ကိုရွေးချယ်တဲ့ဟာကိုနမူနာပြန်ကြည့်တဲ့ဆိုရင်ဒီမြတ် pre review ဆိုတာလေးကိုကြည့်လိုက်ရမှာနော် pre review ဆိုတာလေးနှိပ်မယ် transition နဲ့လည်းဒီလိုပဲနော် review pre review ဆိုတာလေးနှိပ်မယ် animation လည်းဒီလိုပဲကိုယ့်အနေကိုဒီကြိုက်တာလေးတွေရွေးမယ်နောက်တော့ဆက်ရွေးချင်တယ်ဆိုရင်ဒီ option တွေကိုနှိပ်မယ်ကျွန်တော်ဟာတော့ဒီ PowerPoint ကဘယ်လိုပြောမလဲတော်တော်ကြားနေပြီဖြစ်တဲ့အတွက်ဒီဥစ္စာတွေတော့ဒီ option တွေတော့မပါဘူးဟုတ်ပြီ basic တို့ကတော့ဒီဥစ္စာတွေပါရဆိုရင်တခုချင်းအသုံးပြုကြည့်မယ်အသုံးပြုကြည့်ပြီးတော့နောက်တော့လိုပဲเนาะဘာမှမခဲရင်ဘူးကိုလောက်ချင်တဲ့ slide လေးကိုတစ်ချက်ထောက်ပြီးဆိုရင်ဒီထက်ကဒီ animation တွေကကိုကြိုက်တဲ့ animation ကိုတစ်ချက်နှိပ်လိုက်မယ်နှိပ်လိုက်ပြီဆိုရင်ဒီ animation ကိုကြိုက်တယ်ဆိုရင်ထားလိုက်နောက် slide တစ်ခုသွားကိုကြိုက်တဲ့ animation တစ်ခုကိုရွေးလိုက်မယ်ရွေးပြီးဆိုရင်တစ်ချက်နှိပ်ပြီးဆိုရင်ပြန်ကြည့်ချင်တယ်ဆိုရင် preview ကိုနှိပ်ကြိုက်တယ်ဆိုရင်ထားလိုက်ပေါ့နော်ဘာမှထူးထူးလုပ်စရာမလိုဘူးဒီတိုင်းလေးပဲတိတ်မထူးဘူးเนาะတိတ်မထူးဘူးဒီတိုင်းမှာပဲเนาะခုနကတော့ဒီမှာ start time display ပေါ့အကုန်လုံးကအသိပြီးတော့မထူးဘူးအတူတူပဲအကုန်လုံးတွေကတော့အတူတူပဲဘာမှသိထူးထူးမပါဘူးဒီထဲမှာတော့ကျွန်တော်ဒီကွန်ပျူတာတွေက PowerPoint ကဒီ option သုံးလို့မရဘူးဖြစ်နေတယ်နောက်တစ်ခါသုံးလို့ရတာရှိတယ်ဆိုလို့ရှိရင်လည်းကျွန်တော်ပြန်ပြီးတော့ဒါလေးကိုပြန်ပြီးတော့ပြဝေပေးပါမယ်ဒီမိတ်ဆွေတို့ကွန်ပျူတာထဲမှာအသုံးပြုလို့ရတယ်ဆိုလို့ရှိရင်လည်းခုနကကျွန်တော်ပြောသလိုပဲဒါလေးကိုစမ်းချင်းနှိပ်ပြီးတော့သွားလိုက်ရုံပဲဘာမှထူးထူးမရှိပါဘူးเนาะခက်ခဲမရှိဘူးခက်ခဲတွေကဘာမှမပါဘူးပေါ့နော်ဟုတ်ပြီဒါလေးကတော့ကျွန်တော်ဒီနေ့ကတော့ဗီဒီယိုလေးတွေရှင်းသွားလိုက်မယ်အဲဆိုရင်ကျွန်တော်ဒီနေရာလေးကဒီလောက်ပဲရပ်လိုက်မယ်PowerPoint အသုံးပြုပုံလေးတင်ဆက်လာတာအခုဆိုရင်1 2 3 4 5 7ထိရောက်သွားပြီပြီးသလောက်ဖြစ်သွားပြီပေါ့နော်နောက်ကပြီးတော့မယ်နည်းနည်းပဲကျန်တော့တယ်
ဒီကျွန်တော်ရဲ့ PowerPoint အသုံးပြုနည်းလေးကမိတ်ဆွေတို့တစ်စုံတစ်ရာအကျိုးကျေးဇူးရှိမယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe တစ်ချက်နဲ့ notification တစ်ချက်နှိပ်ပြီးတော့အားပေးခဲ့ပါဦးလို့ကျွန်တော်တောင်းဆိုပါရစေနောက်ဗီဒီယိုတွေမှာပြန်လည်ဆုံကြည့်ကြပါစို့ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်